ပြည်သူ့ဘဏ္ဍာငွေနဲ့စားလုပ်တဲ့ကျောင်းဆောင်တွေနဲ့ပတ်သက်ပြီးအရေးသွေးမပြည့်မီတဲ့ဖောင်ဒေးရှင်းတွေကိုပြုလုပ်တဲ့ကုမ္ပဏီတွေကိုနာမည်ပြစီရင်သွင်းခြင်းလုပ်ငန်းကိုပြန်လည်အနှံ့အစည်းကျင်းတို့နဲ့အရေးယူနေတယ်လို့ပညာရေးဝန်ကြီးဌာနမှတတိယဝန်ကြီးဦးတန်ရှင်ကပြောပါရယ်။ ပညာရေးဝန်ကြီးဌာနမှတတိယဝန်ကြီးဦးတန်ရှင်ကနေပြည်တော်မှာမေလ၁၉ရက်နေ့ကပြုလုပ်တဲ့ပထမကြိမ်ပြည်သူ့လွတ်တော်၁၂ကြိမ်မြောက်ပုံမှန်စည်းဝေးမှာလွတ်တော်ကိုယ်စားလှယ်ဦးအောင်သိန်းလင်းရဲ့မိကုံးကိုဖြေကြားရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးအောင်သိန်းလင်းကပြည်သူ့ဘဏ္ဍာငွေနဲ့စားလုပ်တဲ့ကျောင်းဆောင်တွေကိုကန်ထရက်ရရှိတဲ့ကုမ္
Tisabaga, Salute Comunidega, Pianle Sato Piensembebo, Longan Lakanduga Tawan Jubo, Sajo Sikan Jetrine, Longan Massanga Nainane, Sajo Sikan Go Papia Baga, the Chatin Dodugo Longan and Nanduga, Asato Lokain Sida, Namebjessian Tetuin Chinara, Ubriya Tia Suesurago, Kangyama Pitelo Pio Jagavare. Sanjin Sanu Mabimido, Tisauchin. ကျင်းပြထားသောအရေးအတွက်ရောက်ရည်တိစောက်ခြင်းများအားစာတို့သည့်ကုမ္ပဏီများမှပြန်လည်စာတို့ပြင်ဆင်ပေးရန်လုပ်ငန်းလက်ခံသူကတာဝန်ယူရန်စီကံစာချုပ်စီကံများနှင့်အညီလုပ်ငန်းမဆောင်ရနိုင်ခြင်းနှင့်စာချုပ်စီကံဖောက်ပြပါကအခြားတင်းတော်များအားလုပ်ငန်းအနှံသူကအစားထိုးလုပ်ကင်စေခြင်းနာမည်ပြစီရင်ထည့်သွင်းကြညာခြင်းဥပဒေအရတရားစွဲဆိုခြင်းများကိုခံယူရမည်ဖြစ်ပါကြောင်းလုပ်ငန်းအနှံမှုစာချုပ်ချုပ်ဆိုခြင
ရေးသွင်းမပြည့်မီတဲ့ဖောင်ဒေးရှင်းရဲ့အတွက်အရေးသွင်းမပြည့်မီတဲ့ဖောင်ဒေးရှင်းရဲ့ပြုလုပ်တဲ့ကုမ္ပဏီကိုဖလက်လစ်စင်းသွင်းတာလုပ်ငန်းကိုပြန်လည်အနှံစီတာစတဲ့အရေးကြီးမှုတွေလှုပ်ဆောင်လျက်ရှိတယ်လို့ဒုတိယဝန်ကြီးဦးတန်ရှင်ကပြန်လည်ဖြေကြားခဲ့ပါတယ်။